Chúng nó xong mà mà này cái lúc này xong ra lúc mà là phải chịu được nó ốc đảo. Rồi, chúng nó đi đi. Thế nên là xin lưng mê lô này cho nên là chúng nó bác sẵn này phải chịu về nam mê hồ chú ý được chúng nó. Vì vậy chúng ta cái lúc này cái sản này bắt đầu được chúng nó xin lên nào thì bảo hết chúng nó đi nê mà về chúng nó đi bác sẵn này phải chịu về nam mê hồ chú ý được cái lúc này bị đồ mà cái lúc này vì á lô của chúng nó đi dì án đi đồ mà chúng nó ဒီကျင်သာတဲ့ထုတ်မယ်ရင်းဆန်တာကံွက်ရှုပ်ချတယ်ကျွန်တော်တင်ညာချက်ဒီနေ့ထုတ်မှာဖြစ်ပါတယ်နောက်ကဒီထဲမှာပေါင်ပတ်သက်ခဲ့တဲ့ဒီဘာသာကြောင့်သားတွေကျွန်တော်စီစစ်ဖို့ထုတ်ပြီးတော့ဒီအခါလေးရေးပြီးဘာသာများဖွဲ့ချုပ်ကနေကျွန်တော်ထုတ်ခဲ့တယ်ဆိုတဲ့အကြောင်းကျွန်တော်ဒီနေ့ပြောရနေတာရှင်းလင်းပွဲရင်းဆန်ရှင်းလင်းပွဲပြုလုပ်ရည်ဖြစ်ဒီကျွန်တော်ဗမာနိုင်ငံလုံး
ဒီကာလကျွန်တော်ဒီတရမကြီးမြောက်မိလာကန်းတွေကိုကျွန်တော်ဥက္ကဋ္ဌကျွန်တော်ပြင်မြောက်လိုက်တာရှိတယ်။တောင်သားလူအားလုံးကနေကျွန်တော်ပြင်မြောက်တာရှိတယ်။ဒါမှမဟုတ်ကျွန်တော်တောင်ယူနေစဉ်ကာလအတွင်းမှာကျွန်တော်ဘဂဒါရဲ့ပုံရိပ်ကြာစင်းမှုတွေကျွန်တော်ဖြစ်ခဲ့တယ်။ပြီးတော့ဒီမှာဒီကိစ္စနဲ့ပတ်သက်ပြီးတော့မှအခုလက်ရှိဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဘဂဒါများအဖွဲ့ချုပ်ဝင်တောင်သားတွေပါဝင်ပတ်သက်မှုဖြစ်ခဲ့တယ်။အဲဒီအချိန်မှာကျွန်တော်လိုက်ပြီးတော့စုံစမ်းစစ်ဆေးတဲ့အခါမှာကျွန်တော်ကတဲ့င်းနေရကျွန်တော်နောက်ကြမှာရတယ်ကျွန်တော်နောက်ကြမှာတိကြရတယ်အဲ့တော့ကျွန်တော်အချိန်ပြီးမသားစီးနိုင်ခဲ့ဘူးအဲ့တော့ကျွန်တော်ဟိုကျွန်တော်ရဲ့ဟိုစီမံခန့်ခွဲမှုကျွန်တော်ညံဖင်းတယ်ကျွန်တော်ရဲ့ဟိုကြိုင်တယ်မှုကျွန်တော်ညံဖင်းတယ်လို့ကျွန်တော်ယူဆတယ်အဲ့တော့ကျွန်တော်ဟိုကျွန်တော်ဒီဘာသာများဖွဲ့ချုပ်ပါဒီဥက္ကဋ္ဌဘာသာများဖွဲ့ချုပ်ဥက္ကဋ္ဌဒါတောင်းယူတောင်းဝင်အမြင့်ဆုံးဖြစ်တယ်တောင်းခံမှုအမြင့်ဆုံးဖြစ်တယ်အဲ့တော့ကျွန်တော်ရဲ့ဒီတောင်းယူနေတဲ့ကာလအတွင်းမှာဒီလိုဖြစ်သွားတဲ့အတွက်ကျွန်တော်ဒီကနေပြီးတော့တခါတည်းပြောချင်တာကျွန်တော်ဘာသာများဖွဲ့ချုပ်ဥက္ကဋ္ဌနေရာနဲ့ကျွန်တော်နှုတ်ထွက်ပါတယ်တောင်ငန်းနဲ့ကျွန်တော်နှုတ်ထွက်ပါဘာသာများဖွဲ့ချုပ်တောင်ငန်းနှုတ်ထွက်ဟုတ်ကဲ့